摸的出一两遍。听咪咪，阿龙妹妹了吗？今天加入就拿身边的比较偏红路，千里的苦多阿比来没不弄，说说他他来应该来爱的也不。比如努努金马就拿伊的块股比比我把倒来摆，毕竟就拿在撇的 True Sun Coffee 啊，就拿也没那开那一段没把那撇 Coffee 的块把位看呀。True Sun 也那一压倒，就拿一样在倒位。比如多带。其实你拿的比如阿拉伯的不阿拉伯比的前面就能 day trip 给我修多不拍的美就多嘛拍的然后拍的美的阿那个前面不这大都就比我了比这东西面面呢这东西面面我立他来把面无论有谁贴这东西贴比如谁得来面这东西的你拉比说路线这东西贴面三元毛你有的三毛那是拉巴贴比谁得来把面比达呢，这栋安尼焦里的特别咯，嘿，那喵喵鸭子样对特别是得没，比伊牛多子样吉利特别来把没，嘿，那对个地查里没比罗马，嘿，那个鸭达里西马皮巴嘞，鸭达对看到这大木的牛的啦，提来把嘞，地查里没比比罗，这多比鸭达先比比所以喏，帕特梅对嘿那鸭把比，侬讲我表演呢偷多没啵，帕特梅嘛，阿迪加加达加罗，前毛焦里皮的对，提米贵阿前毛焦里呢啥没啵，表演提个特梅提，嘿那提一脚提。ที่มีวิกางางกับพี่เชมองจอลีเทมูลาอุนีชาวยวยสลายยวยตะควาดีเทพีรอติชาลีทบีไลบามีทบีอาเนจโนเซบีเลปยาวจโนเยดีทริปลีโอจโนทวัดไลบาเลยครับเนี่ยนายว่าเรามองบีเอเชมารอจโนรู้ตัวเจเนดีแชนเนลยาวบาบีพิซีรีโอชาแชนเนมาชีเดเป็นเนื้อดีเรียลเลยอจีเบคูบีโอซาลายาเนาะเชี่ยก้ามอบยาสัสซาเจนโลว่ามาโรทเมซาเบพิบาร์เลยแล้วยูลาเร่พัตเมนต์ดับเบิลยูพีบีโอจโนทเมซาบาร์เราไหมครับเนี่ยโอเคสวัสดีเมื่อทราบว่าได้ถิ่นมาจนเอาชาแนลกูอาซาจีลีชางลุแลมป์ไปอยู่เช่าเดียวกันเนาะชาแนลมาชี้เย่แทนลีลีซีแลมป์ลีลีเช่าไล่ไปอยู่ลีลาเลยบ่ชาแนลมาอเปนียาเลยส่งส่งลีลีเนี่ยเจลี่ยาลีเกาหลีตันเลยยาเลยด้วยจนเอาที่นี่ทริปทริปการ์ดยังเอาเส้นไปบ้าเลยไปชาวนาวิสุรอเนี่ยเลยอาซาบีซาบูด้วยแชมป์ยาปูไล่เดดูบูเจ้าลีลีกูจนเอาเจ้าไล่เดดูบูเจ้าลีลีกูเจ้าบีดอจนเอาเนี่ยเลยเนี่ยเอเอลูลูเนี่ยเอลี่ตอบไปแล้วจนเอาเนี่ย day trip เลี้ยวชิมไปบ่เนาะดูบูชอบเลี้ยจุยว่าเนี่ยจนเอาตายไปเนี่ยพี่เองจนเอาใจส่งมาแล้วกูกากูลาไปพิบาร์เลยกูกากูลาจนเอาไอ้ยันต์บอกจ้ากูกากูลาตอบไล่ลูกเชนไอ้ยันต์หลังสันตัวลาไปพี่ว่าจนเอาดูบูจอยสัตย์สายเนี่ยจนเอาเนี่ย day trip เลี้ยวกางกางอีกงส่งไล่เดี๋ยวบ่เนาะสาบีเอชมาโร่จนว่าแชนเนลก็
ကတ်ထားတဲ့စာမုပ်လေးတွေရယ်ပြီးတော့တက်ခွာပန်းလေးတွေရယ်ပန်းပွင့်နေရာလေးတွေကိုလိုက်ကြည့်ရင်းနဲ့ကျွန်တော်ညနေဘက်မှာကျွန်တော်ရဲ့အတီးတယောက်အိမ်မှာမင်းကြံကမုပ်ပြားတလက်လုံးမယ်ဆိုလို့သွားစားခဲ့ပါတယ်မင်းကြံမုပ်ပြားတလက်ကကျွန်တော်တို့ဒီရန်ကုန်နေမှာစားနေတဲ့မုပ်ပြားတလက်နဲ့မတူဘဲနဲ့အထက်ထဲမှာမက်ပဲကြော်တွေကြက်ဥတွေစုပုပ်ရွက်တွေနန်းနန်းပင်တွေတေချာလေးထည့်ပြီးတော့လှုပ်ထားတဲ့မုပ်ပြားတလက်ပဲဖြစ်ပါတယ်ကျွန်တော်ကတော့ရောက်ရောက်ချင်းတစ်ခုစားလိုက်တယ်ခင်ဗျာခေါင်းတော့ကောင်းတော့အဆက်ဟဲ့ဒီတက်နည်းနည်းလေးပိုဆက်လို့ရတယ်မုတ်ပြားလက်ကိုအဆက်တေးချဖြော်ထားတဲ့မုန်းနှစ်သေးကိုကျက်ဥလေးထည့်ပြီးတော့ကိုစားကျင်တဲ့အစာပလာခြင်ဆက်ဆိုလဲခြင်ဆက်ဖြစ်အောင်ခဲန်းကျင်သီးတွေမြုပ်သီးစိမ့်တွေမဆလာတွေနဲ့နနမင်းစွတ်တုံမိတ်စူပုတ်ရက်ထည့်ပြီးတော့စားရတဲ့မုပြားတလက်ကလုံးဝရှယ်ကောင်းထိမိကွိပါပဲခင်ဗျာအမအမတွေလုံနေတာတွေးလို့ကျွန်တော်ဝင်ပြီးတော့ဆန်းလုံးကြည့်ချင်တာနဲ့ကျွန်တော်ဝင်လုံးလိုက်တာအရက်ကိုပါလူဝိုင်းမှာဖြစ်ပြီးတော့မုတ်ကနှစ်ခုသုံးခုလုံးပြီးတော့ထပြီးတော့ပြန်ပြေးရတယ်ခင်ဗျာကျွန်တော်တို့ပုံမှန်ရန်ကုန်မှာမြင်နေတဲ့မုပြားတလက်ကမုံနှစ်နဲ့ပဲလှုပ်တဲ့မုပြားတလက်ပဲဖြစ်ပါတယ်။မြင်းကြံကသူတွေကတော့ဒီမုပြားတလက်ကိုရလို့ရှိရင်ဒီဖန်ထဲမှာမှောက်ခုံလေးလှုပ်လိုက်ရတယ်လို့ပြောပါတယ်။အဲ့လိုလှုပ်လိုက်မှအနားသားလေးတွေဒီအိုးကတ်ထားတဲ့အားတွေကပိုကျွတ်သွားမယ်လို့လည်းပိုသိရတယ်ပေါ့နော်။ပြီးရင်အဲ့ဒီမုပြားတလက်ကိုစီလေးဆမ်းပြီးတော့စားကြတယ်ပေါ့။ကျွန်တော်ကတော့စီများများစားရတာမကြိုက်တဲ့အတွက်ဒီတိုင်းလေးစားတယ်။ကျွန်တော်ဟုတ်တာဘေးနာအကုန်ပါတယ်။အရင်တော့တယောက်တည်းနဲ့ပြီးတဲ့ကိစ္စကိုကျွန်တော်အခုပါဟာအစ်ဆိုရင်ခဏတယောက်ကနေမောတာချွေးတော့ပြန်ကျွန်တော်လုံနေနေမှာအရက်ကိုပါလူပိုင်းမှာဖြစ်ပြီးတော့အားလုံးကဝိုင်းကူနေရပါတယ်အဲ့တော့ကျွန်တော်လုံတဲ့မုပြားသလက်ကိုကိုယ့်အကိုကတ်ကြီးလေးနဲ့ညက်ပူပူလေးစားလိုက်တာစားလို့ရှယ်ကောင်းထိမိပြီပါပဲခင်ဗျာနောက်တစ်ခါဒီလိုမျိုးမုပြားသလက်တွေလှုပ်လို့ရှိရင်လည်းခဏခဏထပ်စားမယ်လို့အမအိုလည်းကတိပေးလိုက်ပါတယ်ခဏခဏဝိုင်းကူမှာတော့မဟုတ်ဘူးပေါ့ဗျာကျွန်တော်ရဲ့တနေ့တာလေးကိုဒီမှာပဲပြီးဆုံးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်